ဒီကတင်သွင်းပြန်ပြူရောင်းချပေးနေတဲ့ဒေတာအင်တာနက်ရှင်နယ်လီမီတာကဒီသားစုဝင်အယောင်ကိုယ်စားလှယ်တွေကိုစုချင်းမြေပေါ်နဲ့မိတ်ဆုံညစာစားပွဲအခမ်းအနားကိုပြီးခဲ့တဲ့မတ်လ18ရက်ညပိုင်းကနေပြီးတော့မန်းမြန်မာဟိုတယ်မှာခန်းခန်းနာနာကျင်းပပြုလုပ်ခဲ့ပါတယ်မြန်မာနိုင်ငံတော်မှာရှိတဲ့မြို့နယ်ပေါင်း25မြို့နယ်ကအယောင်ကိုယ်စားလှယ်တွေအဖြစ်ဒေတာအင်တာနက်ရှင်နယ်လီမီတာရဲ့ဒီသ